မင်္ဂလာပါခင်ဗျာမင်္ဂလာပါရှင်ဒီဇင်ဘာလ29ရက်ဂျာတာပရင်းနေ VOA TV သတင်းလောအစီအစဉ်စတင်ပါပြီ VOA မြန်မာ TV သတင်းလောအပါအဝင် VOA အရှရုပ်မြင်သံကြားအစီအစဉ်တွေကို Asia Set 3ဂျိုလူကနေနေ့စဉ်24နာရီပတ်လုံးထုတ်လွှင့်ပေးနေပါတယ်နေ့စဉ်မနက်9နာရီတိုင်းမှာမြန်မာပိုင်းအစီအစဉ်အသစ်ကိုတင်ဆက်ပေးနေပြီးတော့နောက်နေ့မနက်အစီအစဉ်အသစ်မပြောင်းခင်အထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ် VOA ရဲ့နိုင်ငံတကာသတင်းတွေဒေတာရင်းနိုင်ငံတွေရဲ့ VOA အစီအစဉ်တွေ Hollywood အပါအဝင်ဂီတအမှုပညာဖျော်ဖြေရေးအစီအစဉ်နဲ့အင်္ဂလိပ်စာသင်ခန်းစာအစီအစဉ်ကိုလည်းကြည့်ရှုနိုင်ပါတယ်ရှင်ဒီနေ့အစီအစဉ်မှာတော့မြန်မာနိုင်ငံမှာကောင်းမွန်တဲ့အုပ်ချုပ်မှုစနစ်နဲ့တန်ရှင်းတဲ့အစိုးရဖြစ်အောင် WB ဆောင်ရွက်ကြဖို့သမ္မတဦးသိန်းစိန်ကတိုက်တွန်းပြောကြားလိုက်တဲ့သတင်းChristmas Day ကအရေးပေါ်ဆင်းသက်ပြီးပြတ်ကျခဲ့တဲ့အဲပကန်လေယာဉ်နဲ့ပတ်သက်ပြီးလေကြောင်းလိုင်းတာဝန်ရှိသူတွေရဲ့သတင်းစာရှင်းလင်းပွဲထိုင်းနိုင်ငံတောင်ပိုင်းကဆူနာမီငလျင်လိုင်း၈နှစ်ပြည့်အောက်မေ့ဖွယ်အခမ်းအနားနဲ့စီးဆောင်သူတို့ကိုအုပ်စုလိုက်အထမကျင်းမှုဖြစ်ပွားခဲ့တဲ့အိန္ဒိယနိုင်ငံကဆန္ဒပြပွဲတွေအကြောင်းသတင်းတွေနဲ့တခြားနိုင်ငံတကာသတင်းတွေကိုရှုစားကြရမှာဖြစ်ပါတယ်။အခုနောက်ဆုံးရသတင်းလွှာတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ဗျာ။မြန်မာနိုင်ငံမှာကောင်းမွန်တဲ့အုပ်ချုပ်မှုစနစ်နဲ့တန်ရှင်းတဲ့အစိုးရဖြစ်အောင် WB ဆောင်ရွက်ကြဖို့သမ္မတဦးသိန်းစိန်ကမနေ့ကဝန်ကြီးဌာနတွေတိုင်းနယ်ပြည်နယ်အစိုးရအဖွဲ့အစည်းအသီးသီးကတာဝန်ရှိသူတွေကိုပြောကြားတဲ့မိန့်ခွန်းမှာတိုက်တွန်းသွားပါတယ်။ကောင်းမွန်တဲ့အုပ်ချုပ်ရေးတရက်ပေါ်လာဖို့အတွက်တိုင်းပြည်မှာလက်ပေးလက်ယူမှုတွေကိုထိထိရောက်ရောက်တားဆီးနိုင်ဖို့အရေးကြီးတယ်လို့လည်းရုံမြင့်တန်ကြားကတိုက်ရိုက်ပြောကြားတဲ့မိန့်ခွန်းမှာသမ္မတဦးသိန်းစိန်ကတိုက်တွန်းသွားပါတယ်။မနေ့ကသမ္မတဦးသိန်းစိန်ရဲ့မိန့်ခွန်းဟာအဓိကအစိုးရဝန်ထမ်းတွေကိုဦးတည်ပြောကြားတဲ့မိန့်ခွန်းဖြစ်ပြီးတန်ရှင်းတဲ့အစိုးရတရက်ပေါ်ပေါက်လာဖို့အစိုးရဝန်ထမ်းတွေမှာတာဝန်ရှိတယ်ဆိုတာကိုအလေးပေးပြောဆိုသွားပါတယ်ဒီမိုကရေစီစနစ်သစ်ကိုပြောင်းလဲနေချိန်မှာအရင်ရှိခဲ့တဲ့အတွေးအမြင်လုံနီးလုံဟန်တွေအတိုင်းဆောင်ရွက်လို့မရတော့ဘူးဆိုတာကိုထောက်ပြသွားသလိုအစိုးရလုပ်ငန်းတွေမှာအားနည်းချက်တွေရှိနေတယ်ဆိုတာကိုသမ္မတဦးသိန်းစိန်ကမိန့်ခွန်းထဲမှာဝန်ခံပြောဆိုသွားပါတယ်ခင်ဗျာဒီဇင်ဘာလ25ရက်ခရစ်စမတ်နေ့ကဟဲဟူးလေယာဉ်ခွင်းနားမှာအရေးပေါ်ဆင်းသက်ပြီးပြတ်ကျခဲ့တဲ့အဲဗဂန်လေယာဉ်နဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးနေတဲ့အကြောင်းမနေ့ကရန်ကုန်ကန်တော်ကြီးပဲလေးစ်ဟိုတယ်မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာအဲဗဂန်တာဝန်ရှိသူတွေကပြောဆိုပါတယ်ပြတ်ကျခဲ့တဲ့လေယာဉ်နဲ့ပတ်သက်လို့စုံစမ်းစစ်ဆေးရေးကော်မရှင်အနေနဲ့လေယာဉ်ပြန်သန်းမှုခေးစဉ်မှတ်တမ်း Black Box ကိုပြန်ပြီးစစ်ဆေးပြီးမှသာဘာကြောင့်ပြတ်ကျခဲ့ရတယ်ဆိုတာကိုအတိအကျပြောနိုင်မှာဖြစ်တယ်လို့လေကြောင်းလိုင်းတာဝန်ရှိသူတွေကပြောပါတယ်အဲဗဂန်လေယာဉ်အမှတ် W9011 ဟာဒီဇင်ဘာလ25ရက်ခရစ်စမတ်နေ့မနေ့8:55မိနစ်ကဟဲဟိုးလေယာဉ်ခွင်းနဲ့နှစ်မိုင်နီးပါးအကွာမှာအရေးပေါ်ဆင်းသက်ခဲ့ရပြီးပြတ်ကျခဲ့တာဖြစ်ပါတယ်။လေယာဉ်ပြတ်ကျခဲ့တဲ့အတွက်လေယာဉ်ပေါ်ပါလာတဲ့အဲလန်းညွန်အမျိုးသမီးမတ်နွယ်ဝင်းရှိန်သေဆုံးခဲ့ပြီးလေယာဉ်ပြတ်ကျစဉ်လမ်းမပေါ်မှာဆိုင်ကယ်စီးနေတဲ့အမျိုးသားတဦးဖြစ်တဲ့ဦးပြားလည်းသေဆုံးခဲ့ရပါတယ်။လေယာဉ်ပြတ်ကျစဉ်မှာဒဏ်ရာရရှိခဲ့သူ12ဦးရန်ကုန်ပြည်သူ့ဆေးရုံကြီးမှာဆေးကုသမှုခံယူနေပြီးအမေရိကန်နိုင်ငံသား2ယောက်ကတော့ဘန်ကောက်မှာဆေးကုသခံကျင်တဲ့အကြောင်းခွင့်တောင်းတာကြောင်းအဲဗဂန်ပိုင်ကိုပိုင်လေယာဉ်နဲ့ပို့ပေးလိုက်တယ်လို့လည်းလေကြောင်းလိုင်းတာဝန်ရှိသူတွေကပြောပါရရှင်2004ခုနှစ်ကဆူနာမီငလျင်လိုင်းနေကြောင်းလူ 9,000 လောက်သေဆုံးခဲ့တဲ့ထိုင်းနိုင်ငံတောင်ပိုင်းမှာဆူနာမီ၈နှစ်ပြည့်အောက်မေ့ပွဲအခမ်းအနားတွေမနေ့ကကျင်းပခဲ့ပါတယ်2004ခုနှစ်ဒီဇင်ဘာ26ရက်နေ့အင်ဒိုနီးရှားနိုင်ငံဘက်ကိုဗဟိုပြုပြီးပြင်အား 9.15 ရှိတဲ့ငလျင်လိုင်းတွေလှုပ်ခတ်ခဲ့တာကြောင့်ထိုင်းအင်ဒိုနီးရှားသီရိလင်္ကာစတဲ့နိုင်ငံတွေအပါအဝင်အာရှနိုင်ငံတွေမှာလူပေါင်း2,000,000ကျော်သေဆုံးခဲ့ပါတယ်။အဲ့ဒီအချိန်တုန်းကထိုင်းနိုင်ငံတောင်ပိုင်းအပန်းဖြေကျွန်းမှာအနားယူနေခဲ့တဲ့နိုင်ငံသားတွေအများစုပါဝင်တဲ့လူ 9,000 လောက်သေဆုံးခဲ့တယ်လို့လူ 8,000 လောက်လည်းထိခိုက်ဒဏ်ရာရခဲ့ပါတယ်။သေဆုံးခဲ့သူတွေရဲ့အယူပြတွေတိမ်းထားတဲ့ဖျားကြောင်းမှာသေဆုံးသူတွေအတွက်အမျှဝေခဲ့ပြီးဒေသခံတွေနဲ့သေဆုံးသူတွေရဲ့ဆွေမျိုးမိတ်ဆွေတွေကဘာလက်ခီးတွေတွေအခမ်းအနားကိုတက်ရောက်ခဲ့ကြပါတယ်။ဆူနာမီလိုင်းတွေတိုက်ခတ်ခဲ့ပြီး၈နှစ်အကြာထိုင်းနိုင်ငံတောင်ပိုင်းကမ်းရိုးတန်းဒေသတွေမှာဆူနာမီကြိုတင်သတိပေးတဲ့ကိရိယာတွေအောင်အောင်မြင်မြင်တက်ဆင်ပြီးပြီလို့လည်းထိုင်းနိုင်ငံကကြေညာပါတယ်ခင်ဗျာ။အိန္ဒိယနိုင်ငံမှာအသက်23နှစ်အရွယ်ဆေးချောင်းသူတို့ကိုလူစုလူဝေးနဲ့အတ္တမပြုချင်ပြီးရရက်ဆက်ဆက်ရိုက်နှက်ခဲ့တဲ့ဖြစ်ရပ်ကိုအိန္ဒိယအာဏာပိုင်တွေကအထူးစုံစမ်းစစ်ဆေးနေချိန်မှာပဲအဲ့ဒီဖြစ်ရပ်ကြောင့်ဆန္ဒပြပွဲတွေလည်းအပြင်းထန်ပေါ်လာနေပါဗျ။
နယူးဒေလီမြို့တော်မှာဒီဇင်ဘာလ16ရက်နေ့ကဖြစ်ခဲ့တဲ့တိုက်ခိုက်မှုအပေါ်ရဲတပ်ဖွဲ့ရဲ့တုံ့ပြန်လှုပ်ဆောင်ပုံကိုလေ့လာသုံးသပ်ဖို့တရားရေးဆိုင်ရာကော်မရှင်တရက်ကိုဖွဲ့စည်းလိုက်တယ်လို့အစိုးရအဖွဲ့ပြောရေးဆိုခွင့်ရှိသူဘန်ဒါယေးဝင်ကြီးပီချင်တန်ဘာရန်ကမနေ့ကကြေညာခဲ့ပါတယ်မြို့တော်ဟာအမျိုးသမီးတွေအတွက်လုံခြုံမှုရှိအောင်လှုပ်ဆောင်နိုင်မဲ့နည်းလမ်းတွေကိုလည်းကော်မရှင်ကအကြံပြုတင်ပြလိုက်မယ်လို့ပြောခွင့်ရကပြောပါတယ်တိုက်ခိုက်ခံရတဲ့ဆေးကြောင်းသူဟာစိုးရိမ်ဖွယ်ရာအခြေအနေနဲ့ဆေးရုံတင်ထားရဆဲဖြစ်ပါတယ်အမျိုးသမီးနဲ့သူ့ရဲ့တငယ်ချင်းအမျိုးသားတို့ဘတ်စကာစီးသွားချိန်မှာအမျိုးသားအုပ်စုတစုကတိုက်ခိုက်ပြီးအရမချင်းခဲ့တာပါအဲ့ဒီတိုက်ခိုက်မှုမှာပါဝင်တယ်လို့ဆိုသူ6ဦးကိုရဲတပ်ဖွဲ့ကဖမ်းထားပါတယ်ဒီအတောအတွင်းမှာပဲအမျိုးသမီးတွေအပေါ်ကျူးလွန်တဲ့ယာဇဝတ်မှုတွေကိုကင်တွယ်ဖြေရှင်းရေးပို့ပြီးလှုပ်ဆောင်မှုအတွက်နိုင်ငံတော်ဝန်မှာဆန္ဒပြသူတွေကအစိုးရကိုတိုက်တွန်းနေကြပါတယ်ရှင်ဂျပန်နိုင်ငံရဲ့လာမယ့်ဝန်ကြီးချုပ်အဖြစ်ရှင်โซအာဘေးကိုအတည်ပြုလိုက်ပြီးဖြစ်တဲ့အတွက်ဝါရင်နိုင်ငံရေးသမားကြီးနဲ့သူ့ရဲ့ Liberal Democratic LDP ပါတီအာဏာပြန်ရလာပြီဖြစ်ပါတယ်။ဂျပန်နိုင်ငံအောက်လွှတ်တော်ကနေမစ္စတာအာဘေးကိုအစိုးရတစ်ဖွဲ့စည်းဖို့မနေ့ကပဲအတည်ပြုပေးလိုက်တာပါ။ Conservative Wardy LDP ပါတီကဂျပန် Democratic Party DPJ ကိုလွှတ်တော်ရွေးကောက်ပွဲတွေမှာအပြတ်အသတ်အနိုင်ရပြီးတော့ဆယ်ရက်အကြာမှာပဲအခုလိုအတည်ပြုလိုက်တာဖြစ်ပါတယ်။ဒုတိယကမ္ဘာစစ်အပြီးနောက်ပိုင်းမှာ LDP ပါတီအနေနဲ့ဂျပန်နိုင်ငံကိုတောက်လျှောက်အုပ်ချုပ်ခဲ့ပြီးပြီးခဲ့တဲ့3နှစ်ကမှလက်ဝဲရင်း DPJ ပါတီကအာဏာရယူခဲ့တာဖြစ်ပါတယ်။တစ်ချိန်ကအားကောင်းခဲ့တဲ့ဂျပန်စီးပွားရေးပြန်ပြီးဥမော်လာစေဖို့ဖြေလျှော့ပေးထားတဲ့ငွေကြေးဆိုင်ရာမူဝါဒကိုချမှတ်ပြီးအများပြည်သူဆိုင်ရာလုပ်ငန်းတွေမှာငွေကြေးပို့ပြီးသုံးစွဲသွားမယ်ဆိုတဲ့မူဝါဒတွေနဲ့ LDP ပါတီအနိုင်ရအောင်မစ္စတာအဘေးကဦးဆောင်ခဲ့တာပါ။ပစိဖိတ်သမုဒ္ဒရာတွေကကျွန်းစုတွေပိုင်ဆိုင်မှုကိစ္စတရုတ်နိုင်ငံနဲ့အငင်းပွားနေတာမှလည်းပိုပြီးပြက်ပြက်သွားသွားရက်တီသွားမယ်လို့လည်းမစ္စတာအဘေးကကတိပြုထားပါတယ်ခင်ဗျာအီဂျစ်နိုင်ငံမှာအစ္စလာမစ်ဝါဒီတွေကြောထောင်နောက်ခံပြုမှုနဲ့ရေးဆွဲခဲ့တဲ့အငင်းပွားပွဲအခြေခံဥပဒေရဲ့အသက်ဝင်စေမဲ့အမိန့်တရက်ကိုသမ္မတမိုဟာမက်မော်စီကလက်မှတ်ရေးထိုးထုတ်ပြန်ခဲ့ပြီးတဲ့နောက်အထက်လွှတ်တော်ရဲ့ပထမဆုံးအချိန်အစည်းအဝေးကိုမနေ့ကစပြီးကျင်းပခဲ့ပါတယ်မစ္စတာမော်စီကခန့်တဲ့အထက်လွှတ်တော်ကိုယ်စားလှယ်အသစ်အယောက်90ချမ်းသစ်စာချိန်ဆိုဖို့ရှာရာကောင်စီကမနေ့ကစီဝေခဲ့ကြတာပါဒီလအတွင်းလုတ်ခဲ့တဲ့လူမှုဆန္ဒခိုင်ပွဲမှာမဲဆန္ဒရှင်64ရာခိုင်နှုန်းနီးပါးကအခြေခံဥပဒေကိုအတည်ပြုထောက်ခံခဲ့ကြတယ်လို့ရွေးကောက်ပွဲကော်မရှင်ကကြေညာခဲ့ပြီးတဲ့နောက်အင်ကာနေ့နှောင်းပိုင်းမှာမစ္စတာမော်စီကအမိန့်ထုတ်ပြန်တာဖြစ်ပါတယ်ဒါပေမဲ့လည်းလူမှုဆန္ဒခိုင်ပွဲရလအပေါ်ဒေါသထွက်နေကြတဲ့ဆန္ဒပြသူတွေဟာကိုင်ရိုမြို့တော်လမ်းမတွေပေါ်မှာမော်တော်ကားတာယာတွေကိုမိရှို့ရင်သွားလာတွေကိုပိတ်ဆို့ပြီးဆန္ဒပြခဲ့ကြပါတယ်။အစ္စလာမစ်ဝါဒီတွေကကြောထောင်နောက်ခံပေးထားတဲ့အခြေခံဥပဒေမူကြမ်းကိုရေးဆွဲချိန်တုန်းကသူတို့အတွက်ခံစား권နဲ့မပါဝင်ခဲ့ဘူးလို့ Liberal ဝါဒီတွေနဲ့ဘာသာရေးကိုနိုင်ငံရေးနဲ့ကင်းကင်းထားသူတွေဥဆောင်တဲ့အတိုက်အခံတွေကဝေဖန်ပြောဆိုကြပါတယ်ရှင်။ကမ္ဘာအရှိဆုံးမြန်နှုံးမြင့်ရထားလိုင်းကိုတရုတ်နိုင်ငံမှာမနေ့ကစတင်ဖွင့်လှစ်လိုက်ပါတယ်။1428မိုင်နီးပါးရှိတဲ့ရထားလမ်းမှာဘေကျင်းကနေဂွမ်ဆောင်အထိသွားမယ့်ပထမဆုံးရထားဟာဘေကျင်းမြို့တော်ကနေဗုဒ္ဓဟူးနေ့မနက်9နာရီကစတင်ထွက်ခွာသွားပြီးတဲ့နောက်တနာရီခြားပြီးနောက်ပိုင်းမှာဒုတိယရထားဟာဂွမ်ဆောင်ကနေထွက်ခွာခဲ့ပါတယ်။ရထားတွေဟာတနာရီကို186မိုင်ယောနှုန်းနဲ့မောင်းနေမှာဖြစ်ပြီးတော့ပုံမှန်အားဖြင့်နာရီ20ကျော်ကြာတဲ့ဘေကျင်းကနေနိုင်ငံတောင်ပိုင်းစီဝါရေးဆိုင်ရာအဓိကဒေသတွေစီကို၈နာရီနဲ့ရောက်တော့မှာဖြစ်ပါတယ်။မြန်နှုံးမြင့်ရထားလိုင်းကွန်ရက်တစ်ခုကိုတိဆောက်ဖို့တရုတ်ဆိုရကစီစဉ်နေပြီးအရှိအနောက်ရထားလိုင်း၄ခုတောင်မြောက်ရထားလိုင်း၄ခုတို့ကို2020ခုနှစ်မှာစတင်ဖွင့်လှစ်မှာဖြစ်ပါတယ်ခင်ဗျာ။အမေရိကန်ပြည်ထောင်စုတောင်ပိုင်းပြည်နယ်တချို့မှာခရစ်စမတ်နေ့ကတော်နေရိုးလေဆင်နာမောင်းတိုက်ခတ်ခဲ့တာကြောင့်နေရအဆောက်အုံတွေပြိုကျပျက်စီးခဲ့တယ်လို့အနည်းဆုံးလူ၂ယောက်သေဆုံးခဲ့ရပါတယ်။Alabama, Louisiana, Mississippi နဲ့ Texas ပြည်နယ်တွေမှာလေဆင်နှံပေါင်းတိုက်ခတ်ခဲ့တာဖြစ်ပြီးအိုးအိမ်တွေပျက်စီးခဲ့တယ်လို့ထောင်ထဲချီတဲ့ဒေသခံတွေလျှက်စစ်ပြီးပြတ်တောက်ခဲ့ပါတယ်။ Oklahoma ပြည်နယ်မှာတော့နှင်းမုန်တိုင်းတိုက်ခတ်ခဲ့ပြီးအဓိကအဝေးပြေးလမ်းမကြီးပေါ်မှာယင်းတိုက်မှုအကျိတ်20ကျော်ဖြစ်ပွားခဲ့ပါတယ်။ယင်းတိုက်မှုကြောင့်လူတဦးသေဆုံးခဲ့ပါတယ်။ Texas ပြည်နယ်မှာလည်း Houston မြို့ကိုတွားနေတဲ့အမိုးဖွင့်ကားတစ်စင်းပေါ်ကိုတစ်ပင်တစ်ပင်ပြိုလဲခဲ့ပြီးယင်းမောင်းအမျိုးသားသေဆုံးသွားခဲ့ပါတယ်။အမေရိကန်ပြည်ထောင်စုတခြားပြည်နယ်တွေဖြစ်တဲ့ Arkansas, Ohio, Illinois နဲ့ Indiana ပြည်နယ်တွေကနေရာတချို့မှာစီးနှင်းနေကြပြီးလေပြင်းပြင်းထန်ထန်တိုက်ခတ်နိုင်တဲ့အကြောင်းမိုးလေဝသနဲ့ဇလဗေဒပညာရှင်တွေကပြောဆိုထားပါတယ်ရှင်ကျွန်တော်တို့ပရိသတ်တွေစီဘေးပို့ဖို့အတွက်2023ခုနှစ် VOA ပြည်ကြေတွေအစင်းသင်းဖြစ်နေပါပြီခင်ဗျာ
VOA ရဲ့အခုမြင်ခဲ့ရတဲ့2023ခုနှစ်ပြက်ကလေးတွေကိုကျွန်တော်တို့ပရိသတ်တွေအနေနဲ့ email လိပ်စာ burmese@voanews.com စီပဲဖြစ်ဖြစ် VOA မြန်မာပိုင်းအစီအစဉ်တဆင့် American တန်ယုံအမှတ်130တက္ကသိုလ်ရိပ်သာလန်ကမာရွတ်မြို့နယ်ရန်ကုန်မြို့လို့လိပ်မှုပြီးစာရိုက်ကနေတဆင့်ပဲဖြစ်ဖြစ်တောင်းယူနိုင်ကြပါတယ်ခင်ဗျာဥစလပီသတင်းဆောင်မတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဟဲဟိုးလေရင်ခွင်းနားမှာအရေးပေါ်ဆင်းသက်ပြီးပြတ်ကျခဲ့တဲ့အဲဗဂန်လေရင်နဲ့ပတ်သက်ပြီးတော့စုံစမ်းစစ်ဆေးနေတဲ့အကြောင်းမနေ့ကရန်ကုန်ကန်တော်ကြီးပဲလေးစ်ဟိုတယ်မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာအဲဗဂန်တာဝန်ရှိသူတွေကပြောလိုက်ပါတယ်။လေရင်ပေါ်မှာထိခိုက်ဒဏ်ရာရခဲ့တဲ့သူတွေကိုလိုအပ်တဲ့ဆေးဝါးကုသမှုနဲ့ထောက်ပံ့ငွေတွေပေးအပ်ထားတယ်လို့လည်းပြောပါတယ်။ဒီအကြောင်းကိုတော့ကိုဇော်ဝင်းလိုင်ကတင်ပြပေးမှာဖြစ်ပါတယ်ဗျာ။ဆရာပြတ်ကျခဲ့တဲ့ဒီရဲ့ရန်ကုန်မန္တလေးဟဲဟိုခီးစဉ်ပြန်တန်းနေတဲ့အဲရပကံလေရင်ဟာဟဲဟိုလေစိတ်အစင်းမှာပြတ်ကျမှုဖြစ်ပွားခဲ့တာနဲ့ပတ်သက်ပြီးတော့ဒီဇင်ဘာလ26ရက်နေ့မှာအဲရပကံတာဝန်ရှိသူတွေကကန်တော်ကြီးပဲလစ်ဟိုတယ်မှာတင်းသာရှင်းလင်းပွဲတရပြုလုပ်ခဲ့ပါတယ်ဒီလိုပြတ်ကျခဲ့တာနဲ့ပတ်သက်ပြီးတော့ဘာကြောင့်ပြတ်ကျခဲ့တယ်ဆိုတာကိုသိဖို့စုံစမ်းစစ်ဆေးရေးကော်မရှင်အဖွဲ့ကဆောင်ရွက်နေပါတယ်လို့မန်နေဂျင်းဒါရိုက်တာဥထုထက်ထွေးကပြောပါတယ်ဒီနေ့မှာကျွန်တော်တို့စုံစမ်းစစ်ဆေးရေးအဖွဲ့ကိုကိုယ်ဆိုင်ဒီထာနာဖွဲ့စည်းထားပြီးပါတယ်ကျွန်တော်စာပြေမှုအတွက်ဒီကျွန်တော်တို့ဒီမိုင်းတွေ့ရှိထားတဲ့ black box ဆိုတာ DFDR ကတော့လေကျွန်တော်တို့ကိုယ်စီစက်ဆုံးနဲ့စီစီအဖွဲ့ရနေပြီးတော့စီမီနယ်ကမှပြေဖို့ပြီးတော့ဟိုပြေဖို့ပြီးတော့အခြေအဓိကအကြောင်းရင်းဖြေရှာမှာဖြစ်ပါတယ်အဲရပကံလေရင်အမ W9011 ဟာဒီဇင်ဘာလ25ရက်ခရစ်စမတ်နေ့မနေ့8:55မိနစ်ကဟဲဟိုလေရင်ခွင်းနဲ့နမိုင်နိဗအကွာမှာအရေးပေါ်ဆင်းသက်ခဲ့ရပြီးပြတ်ကျခဲ့တာပါပြတ်ကျခဲ့တဲ့ XY-AGC Fokker F100 လေရင်မှာခီးတဲ့59ဦးနဲ့လေရင်အမှုရမ်း6ဦးပါဝင်ခဲ့ပါတယ်လေရင်ခွင်းအနီးကွင်းပြင်ထဲမှာပြတ်ကျခဲ့ပြီးတဲ့နောက်ဒဏ်ရာရရှိသူ10ဦးကိုတောင်ကြီးဆက်ဆံထွန်းဆေးရုံကိုချက်ချင်းပို့ဆောင်ခဲ့ပါတယ်။အဲ့ဒီနောက်ပိုင်းမှာတော့ဒဏ်ရာရရှိခဲ့သူ10ဦးကိုရန်ကုန်ပြည်သူ့ဆေးရုံကြီးမှာဆေးကုသပေးဖို့ပြန်လည်ရွှေ့ပြောင်းပေးခဲ့ပြီးအမေရိကန်နိုင်ငံသား2ဦးကတော့ဘန်ကောက်ပြန်လို့တယ်လို့ခွင့်တောင်းလာကြောင်းအဲရပကံကိုပိုင်လေရင်နဲ့ချက်ချင်းပို့ဆောင်ပေးခဲ့ရပါတယ်။အဲ့ဒါအပြင်တခြားခီးတဲ့26ဦးကိုလည်းဆေးအစစ်ခံဖို့အတွက်အဲရပကံရဲ့အစီအစဉ်နဲ့ရန်ကုန်ကိုအရေးပေါ်ပို့ဆောင်ပေးခဲ့ပါတယ်။ဒုနာအားလုံးဒါရန်ကုန်ဆေးရုံကြီးမှာပိုင်လော့တ်တွေရောဒီလေရောအဲ့လိုင်းမှာရောအကုန်လုံးငံမလေးဆေးရုံမှာတူတူတယ်ဒီလူဆောင်ရှောက်မှုထိမဲ့လေးပေးမှုလူဆိုင်မှုတွေကိုလည်းအများကြီးစားတယ်ကျွန်တော်လုပ်ပြီးပါတယ်ကျွန်တော်ကိုယ်နဲ့ဒီဒုနာရီကိုကျွန်တော်ခေါ်လာပါလေရင်ပြတ်ကျခဲ့တဲ့အတွက်လေရင်ပေါ်ပါလာတဲ့အဲလန်းညုံအမျိုးသမီးမှတ်နော်ဝင်းရှိန်တေဆုံးခဲ့ပြီးလေရင်ပြတ်ကျစဉ်လမ်းမပေါ်မှာစိုင်ကယ်စီးနေတဲ့ဒေသခံတဦးဖြစ်သူဥပြလည်းတေဆုံးခဲ့ပါတယ်။ဒီအတွက်အဲရပကံအနေနဲ့လေရင်ပေါ်မှာလိုက်ပါလာသူခီးတဲ့တွေအပါအဝင်တေဆုံးသူတွေအတွက်အထူးစိတ်မကောင်းဖြစ်မိတဲ့အကြောင်းနဲ့တေဆုံးသူတွေရဲ့မိသားစုဝင်တွေကိုလည်းတောင်းပန်လိုက်ပါတယ်။စစ်စစ်ဆေးမှုခံယူခဲ့ပြီးတဲ့နောက်ကန်တော်ကြီးပဲလစ်ဟိုတယ်မှာခိတ္တနေထိုင်ကြသူများအားလုံးအတွက်လဲလိုအပ်တာတွေကိုကူညီဆောင်ရွက်ပေးသွားမှာဖြစ်တဲ့အကြောင်းသတင်းထုတ်ပြန်လိုက်ပါတယ်။လက်တော့ချီမှာရှိနေတဲ့ခီးတဲ့အားလုံးကိုအမေရိကန်ဒေါ်လာ1000ဝကျက်သုံးသိန်းထုတ်ပေးထားပါတယ်ကျွန်တော်သုံးဆွမ်းနေတယ်လီယင်ခီးတဲ့တွေမှာ48ဦးဟာနိုင်ငံသားတွေဖြစ်ပြီးတော့အများစုကတော့အင်းလေးကံကိုလာရောက်လဲပတ်ကြတဲ့ခီးတဲ့တွေဖြစ်ပါတယ်။အဲ့ဒီအထက်မှာအသက်32နှစ်အရွယ်ဩစတြေးလျသူအာနာဘရက်လဲပါဝင်ပါတယ်။ We didn't know anything was wrong really until the first လီယင်တခုခုဖြစ်တယ်ဆိုတာပထမဆုံးချိန်သိရတဲ့အချိန်ထိကျမတို့ဘာကိုဘာမှမသိကြပါဘူး။မြေပြင်ကိုဆင်းလာတော့ပုံမှန်လိုချောချောမွေ့မွေ့ရှိနေပုံပဲအချို့ခီးတဲ့တွေကတော့ရုတ်တရက်လေရင်ထိုးကျသွားတယ်လို့ခံစားမိတယ်လို့ပြောကြတယ်။ကျမကတော့သတိမထားလိုက်မိပါဘူး။ဒါပေမဲ့ပထမဆုံးတစ်ခုခုနဲ့ပုတ်တိုက်မိတယ်လို့ခုံသွားတာသတိထားမိတယ်။နောက်တော့လေရင်ကအယမ်းကိုခုံလာပြီးရှော့ကနေဖြစ်သွားတယ်။ဒါပေမဲ့မြန်လုံးတော့ဘာကိုဘာမှစဉ်းစားချင်မရလိုက်ဘူး။ကျမနဲ့ပါလာတဲ့အဖေကရိုလာကိုစားဆီရတယ်လို့ပဲတဲ့။ချက်သွားတော့မှပဲငါတို့အတော်တော်ကံကောင်းတာပဲဆိုတာမျိုးခံစားမိတယ်။ဒီအဖြစ်အပျက်ကြောင့်နိုင်ငံခြားခီးသွားတွေအနေနဲ့မြန်မာနိုင်ငံရဲ့လေကြောင်းလုံခြုံရေးစနစ်အပေါ်ယုံကြည်မှုအားနည်းလာပြီးမကြာခင်ကပဲပူပူနွေ့နွေ့ဆိုသလိုနိုင်ငံခြားခီးသွားတွေနဲ့စီကားလာနေတဲ့မြန်မာနိုင်ငံရဲ့ခီးသွားလုပ်ငန်းကိုထိခိုက်စေမလားဆိုပြီးတော့စိုးရိမ်စရာတွေလည်းဖြစ်လာပါတယ်
လေကြောင်းကုမ္ပဏီတာဝန်ရှိသူတွေကတော့လေရင်ပြတ်ကျခဲ့တဲ့အကြောင်းရင်းကိုရှာဖွေဖို့စုံစမ်းစစ်ဆေးမှုတွေစတင်ဆောင်ရွက်နေပြီးစုံစမ်းစစ်ဆေးရေးအဖွဲ့ရဲ့လေရင်ပြန်တမ်းမှုခီးစဉ်မှတ်တမ်း Black Box ကိုစစ်ဆေးပြီးမှသာဘာကြောင့်အခုလိုလေရင်ပြတ်ကျတယ်ဆိုတဲ့အကြောင်းရင်းကိုသိရှိမှာဖြစ်တယ်လို့ပြောကြပါရခင်ဗျာ။မွေးရာဇာနောက်ခန့်တဲ့သူ့ဂိုင်းဝင်တွေကိုတရုတ်ကတေးတန်းအဖြစ်ပေးထားတဲ့အပေါ်အယူခံဝင်နာကိုတရုတ်အထက်တရားရုံးကနေပယ်ချလိုက်ပါပြီ။တရားရုံးရဲ့တေးတန်းစီရင်ဆုံးဖြတ်ချက်ဟာမှန်ကန်မျှတမှုရှိတယ်လို့တရုတ်အထက်တရားရုံးကနေဆုံးဖြတ်ခဲ့ပါတယ်။ဒီအကြောင်း Writer သတင်းဌာနကရေးသားပေးပို့ချက်ကိုတော့ကိုသားညုံကတင်ဆက်ပေးပါလိမ့်မယ်ရှင်။တရုတ်နိုင်ငံကနေပြီးတော့ပြစ်ဒဏ်ချမှတ်ခံထားရတဲ့မူရီယာဇာနော်ခမ်းအပါအဝင်သူ့နောက်လိုက်နောက်ပါ6ဦးရဲ့ယူခံမှုကိုတရုတ်နိုင်ငံအနောက်တောင်ပိုင်းတရားရုံးတစ်ခုကနေပြီးတော့အခုဗိုလ်တုံးနေမှာပယ်ချလိုက်တာပါတရုတ်နိုင်ငံသား73ဦးကိုတပ်ဖြတ်မှုနဲ့မူရီယာဇာနော်ခမ်းနဲ့သူ့ရဲ့နောက်လိုက်3ဦးကိုတရုတ်တရားရုံးကနေပြီးတော့ပြီးခဲ့တဲ့နိုဝင်ဘာလကနေပြီးတော့တည်တံပြစ်ဒဏ်စီရင်ခဲ့ပါတယ်မူရီယာဇာနော်ခမ်းဟာတရုတ်မြန်မာလော်ထိုင်းစရတဲ့ဒီနေဆက်တကြောမဲခေါင်မျိုးတစ်လျှောက်မှာကျင်းလည်လှုပ်ရှားခဲ့တာဖြစ်ပြီးတော့နေဇက်ကမက်ခေါင်မြစ်ထဲမှာပဲတရုတ်သင်္ဘောသား73ဦးကိုတပ်ဖြတ်ခဲ့မှုနဲ့တရုတ်အာဏာဝင်တွေကသူတို့ကိုလူရှိခဲ့တာပါ။ဒါကြောင့်မလို့မက်ခေါင်မြစ်တကြောမှာလှုပ်ရှားနေတဲ့မွေးရာစာနော်ခမ်းရဲ့ဂိုင်းကိုနှိမ်နှင်းပြီးတော့အဖွဲ့ဝင်တွေကိုဖမ်းဆီးဖို့တရုတ်ဘက်ကနေပြီးတော့ပတ်ဝန်းကျင်နိုင်ငံတွေနဲ့ပါပူးပေါင်းပြီးတော့ဆက်သွယ်ဆောင်ရွက်ခဲ့ပါတယ်။တရုတ်တရားရုံးကနေပြီးတော့နော်ခမ်းအပါအဝင်4ဦးကိုတည်တံစီရင်ချက်ချမှတ်ခဲ့ပြီးတော့နောက်ထပ်2ဦးကိုတော့ဆိုင်းငံ့တည်တံချမှတ်ပါတယ်။တရုတ်နိုင်ငံမှာဆိုင်းငံ့တည်တံဆိုတဲ့သဘောကတော့နောက်ပိုင်းကျရင်တော့ထောင်ဒဏ်သက်သက်တကြုံပြစ်ဒဏ်ကိုပြောင်းလဲလို့ရှိပါတယ်။ဖမ်းဆီးခံရတဲ့မွေးရာဇာနော်ခမ်းရဲ့ဂိုင်းဝင်6ဦးမြောက်နောက်ဆုံး2ဦးကိုတော့ထောင်ဒဏ်10နှစ်အမိန့်ချမှတ်ခဲ့ပါတယ်။ဒီဖမ်းဆီးပြစ်ပေးခံရသူ6ဦးစလုံးဟာလူသတ်မှုတရားမဝင်မွေးရေးစေဝါရောင်းဝယ်ဖောက်ကားမှုနဲ့ဒီပြန်ပေးဆွဲမှုတွေနဲ့ဆွဲချက်တင်ခံခဲ့ကြရတာဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်အောက်တိုဘာလတုန်းကဒီမက်ခေါင်မြစ်ထဲမှာတရုတ်ကုန်စင်တင်မော20ကိုနော်ခမ်းနဲ့အဖွဲ့တွေကဖန်စီပြန်ပြီးဆွဲခဲ့ကြတာဖြစ်ပါတယ်။အဲဒီနောက်ပိုင်းဒီသမောပေါ်ပါလာတဲ့တရုတ်သမောသား73ဦးကိုတပ်ဖြတ်ခဲ့ကြပါတယ်။ဇန်နဝါရီလတုန်းကရိုက်တာသတင်းဌာနရဲ့စုံစမ်းတွေ့ရှိချက်တစ်ခုမှာတော့လူအလုံးမဟုတ်တာတော့မှသမောသားအချို့ဟာသူရဲ့သမောနဲ့ထိုင်းနိုင်ငံဘက်ကျန်းအထိကိုဖြတ်ကျော်ခဲ့ကြပြီးထိုင်းနိုင်ငံဘက်ကျန်းရောက်တော့မှတပ်ဖြတ်ခံရတယ်။နောက်ရေထဲကိုပြစ်ချခံခဲ့ရတယ်လို့ဆိုထားပါတယ်။ဒီအမှုနဲ့ပဲနော်ခမ်းနဲ့သူရဲ့နောက်လိုက်အလုံးတရားခံ6ဦးတို့ကိုတရုတ်နိုင်ငံကနေပြီးတော့နိုဝင်ဘာလတုန်းကပြစ်ဒဏ်တွေအသီးသီးချမှတ်ခဲ့ပါတယ်။ပြစ်ပေးခံသူ6ဦးစလုံးကတော့သူတို့ဟာဒီတပ်ဖြတ်ခံသူတွေရဲ့မိသားစုတွေကိုတရုတ်ယွမ်6တန်းအမေရိကန်ဒေါ်လာ9သိန်းကျော်ရောကြီးပေးခဲ့ပြီးဖြစ်တယ်ဆိုပြီးတော့သူတို့ရဲ့ပြစ်ဒဏ်အပေါ်မှာတက်ညစဉ်းစားပေးဖို့တရုတ်ရဲ့အထက်တရားရုံးကိုယူခံဝင်ခဲ့ကြတယ်လို့တရုတ်စူရပိုင် CCTV ရုပ်သံမှာလွှင့်ထုတ်ကြေညာပါတယ်။အဲ့ဒီအယူခံမှုကိုတော့တရုတ်နိုင်ငံရဲ့ယူနန်ပြည်နယ်အထက်တရားရုံးကနေပြီးတော့ဒီဇင်ဘာလ20ရက်နေ့မှာကြားနာခဲ့ပြီးအခုဒီကနေ့ဗိုလ်တုံးနေ့မှာတရားသူကြီးချုပ်စန်းဂျီကနေပြီးတော့နောက်ဆုံးစီရင်ချက်ချခဲ့တာကိုတရုတ်ပိုင် CCTV ကနေပြီးတော့ကြီးညာသွားပါတယ်။ကျင်းစင်ချာ一审以依照法律规定ဒီစီရင်ချက်ဟာလျော်ကန်မျှတမှုရှိပါတယ်။မူလတရားကြားနာစီရင်မှုတွေဟာလည်းဥပဒေကြောင်းအရညီညွတ်ပါတယ်ဆိုပြီးတော့တရားသူကြီးချုပ်စန်းကတရားရုံးမှာကြီးညာသွားတာဖြစ်ပါတယ်။အဓိကတရားခံဖြစ်တဲ့မွေးရာဇာနော်ခမ်းကိုလောနိုင်ငံကဖမ်းဆီးမိခဲ့တာဖြစ်ပြီးတော့ပြီးခဲ့တဲ့မေလအတွင်းကပဲတရုတ်နိုင်ငံဘက်ကလွှဲပြောင်းပေးခဲ့ပါတယ်။တရုတ်သမောသားတွေအမြောက်အများခုလိုမျိုးတပ်ဖြတ်ခံရတဲ့ကိစ္စဟာတရုတ်နိုင်ငံရဲ့ခေတ်သစ်ပင်လယ်ရေကြောင်းသမိုင်းမှာတရုတ်တွေအသေးပြောက်အများဆုံးအဖြစ်ပျက်တစ်ခုဖြစ်ခဲ့ပါတယ်။ဒါကြောင့်မလို့လဲဒီအဖြစ်ပျက်ကြောင့်မလို့တရုတ်ဟာသူ့ရဲ့နေဆက်မြေကြောင်းတွေမှာလက်နက်ကင်လူညုံကြီးကင်းလှည့်သမောတွေကိုချထားခဲ့ရတဲ့အခြေအနေထိပါရောက်လာခဲ့ပါတယ်။အမှုဖြစ်ခဲ့တဲ့မဲခေါင်မြေကြောဟာတရုတ်နိုင်ငံကနေပြီးတော့ရှစ်တော်အရှာဘက်ကိုဖျက်ဆီးတာပါ။အဲဒီမှာမြန်မာနေဆက်ကိုဖျက်ပြီးတော့ထိုင်းနဲ့လောနိုင်ငံကိုဝင်ပါတယ်။မွေးရာဇာနော်ခမ်းရဲ့အဖွဲ့ဟာအဲ့ဒီမြစ်ကြောတစ်လျှောက်မှာတင်မောတွေကိုတိုက်ခိုက်ပြန်ပြီးဆွဲခဲ့တာဖြစ်ပြီးတော့မက်ခေါင်မြစ်ကြောတရားမဝင်မွေးရဲ့ကုံတွယ်မှုမှာလည်းပါဝင်ပတ်သက်တယ်လို့ဆက်ဆွဲခံခဲ့ရပါတယ်ခင်ဗျာ။ရေတိုအတွက်ငွေပင်ငွေရင်းစီးဆင်းမှုတွေနဲ့ဖွံ့ဖြိုးမှုတွေအားကောင်းနေတဲ့တရုတ်နိုင်ငံမှာယင်းနည်းမြုံနှံမှုတွေနှေးခွေးလာတဲ့အန္တရာယ်တွေရှိပေမဲ့လည်းအာရှတိုက်ရဲ့စီးပွားရေးဟာလာမယ့်နှစ်သစ်မှာအားကောင်းမဲ့အလားအလာတွေရှိနေသေးဖြစ်သလိုဖွံ့ဖြိုးမှုတွေဆက်ပြီးခိုင်မာနေအောင်မယ်လို့ကမ္ဘာ့ဘဏ်ကလည်းကြိုတင်ဟောကိန်းထုတ်လိုက်ပါတယ်။2023ခုနှစ်အတွက်အာရှရဲ့စီးပွားရေးအလားအလာတွေကိုတော့ကိုအောင်လွင်ကတင်ပြပေးထားပါတယ်ခင်ဗျာ။2023ခုနှစ်မှာတော့အာရှတက်ကအဓိကတိုင်းပြည်တွေမှာခေါင်းဆောင်တည်တည်နဲ့နှစ်သစ်ကိုအစပြုတာတွေတွေ့မြင်ကြရတော့မှာဖြစ်ပါတယ်။အမေရိကန်ပြည်ထောင်စုမှာဗန်ဒါရေးပြဿနာတွေနဲ့ဥရောပမှာအစိုးရတွေကျွေးမြေအချက်တဲတွေကျုံနေရတာနဲ့အမျှအာရှတက်ကမူဝါဒရေးရာချမှတ်သူတွေအနေနဲ့2023ခုနှစ်မှာကျုံရနိုင်တဲ့
မရေရာမသေးချတဲ့အခြေအနေတွေအတွက်ကြိုတင်ပြင်ဆင်နေကြရတာလည်းဖြစ်ပါတယ်။ကမ္ဘာပံရဲ့အရှေ့အရှေ့ရေးရာစီဝိုင်းဌာနကြီးကဘတ်ဟော့ဖ်မန်ကတော့ကမ္ဘာတလောဘဏ္ဍာရေးနဲ့ငွေကြေးပြဿနာတွေကြုံနေရပြီမဲ့အာရှဒေသကိုရက်ခတ်မှုတွေကတော့နည်းပါတယ်လို့ဆိုပါတယ်။ We think it's not going to be as big a problem as before.Inflation has come down. ပြဿနာတွေအရင်ကတော့စိတ်ကြီးကြီးကျယ်ကျယ်ကျဉ်းလာလိမ့်မယ်လို့ကျွန်တော်တို့ကတော့မထင်ပါဘူး။ဒီနှစ်မှာငွေကြေးဖောင်းပွားမှုနှုန်းကအတော်လေးကျဆင်းသွားပါတယ်။စားသောက်ကုန်ဈေးနှုန်းတွေတက်ရတဲ့အခြေအနေတွေတစ်ကမ္ဘာလုံးမှာကြုံရပေမဲ့အာရှနိုင်ငံတကယ်တမ်းသက်ဆိုင်တာကတော့ဆန်စပါးဈေးနှုန်းပါ။ဆန်ဈေးကတော့တက်နေတာမျိုးမရှိပဲပုံမှန်ဈေးတစ်ပိုက်မှာပဲရှိနေပါတယ်။ဒါပေမဲ့လည်းအမေရိကန်နဲ့ဥရောပတို့ကဗဏ္ဍာရေးနဲ့ငွေကြေးပြဿနာတွေနဲ့အတူဒေတာရင်းကစီးပွားရေးအင်အားကြီးဂျပန်လိုနိုင်ငံတွေမှာငွေပင်ငွေရင်းစီးဆင်းမှုတွေမှာရက်ခတ်လာနိုင်တဲ့အန္တရာယ်မျိုးတွေလည်းရှိနိုင်တယ်လို့သူကသတိပေးခဲ့တာပါ Well right now most of the economies are actually more or less at full capacity လောလောဆယ်မှာတော့ဒေတာရင်းတိုင်းပြည်တွေအကြားမှာအနည်းနဲ့အများဆိုသလိုလုံနိုင်ကင်နိုင်ဇွန်းတွေအပြည့်ရှိကြပါတယ်ဒီလိုလမ်းကြောင်းမှန်ပေါ်မှာရှိနေကြတဲ့အတွက်သူတို့အနေနဲ့ထိခိုက်ဆုံးရှုံးနိုင်စရာမျိုးတော့မရှိပါဘူးငွေကြေးကဏ္ဍမှာကြည့်မယ်ဆိုရင်တော့စီးပွားရေးအင်အားကောင်းလာအောင်တွန်းအားပေးနိုင်မဲ့အလားအရာတွေရှိတယ်လို့ကျွန်တော်တို့ကယုံကြည်ထားပါတယ်။ဒါပေမဲ့လည်းကမ္ဘာစီးပွားရေးမှာဒုတိယအင်အားအကြီးဆုံးဖြစ်နေရယူလာတဲ့တရုတ်နိုင်ငံမှာ2012ကုန်ပိုင်းဖွံ့ဖြိုးမှုတွေနှေးကွေးတာတွေနဲ့ကြုံခဲ့ရတာပါ။ဒီလိုပဲအာရှဒေသမှာလှိမ့်ဝင်လာနေတဲ့ယင်းနှင်းမြုပ်နှံမှုတွေဟာ hot money လို့ခေါ်ကြတဲ့စူလွယ်နက်လွယ်အမျက်ထွက်မဲ့လုပ်ငန်းတွေမှာသာများနေတာဟာအန္တရာယ်လို့သတိပေးတာတွေလည်းရှိနေပါတယ်။ကမ္ဘာ့ဘဏ်ကတော့စီးပွားရေးဖွံ့ဖြိုးမှုပမာဏဆယ်ရာခိုင်နှုန်းတစ်ဝက်လောက်မှာရှိနေခဲ့တဲ့တရုတ်နိုင်ငံမှာ2012ခုနှစ်ထဲကျဆင်းမှုတွေကြုံခဲ့ရပေမဲ့အခြေအနေကိုဆက်ထိန်ထားနိုင်မဲ့အလားအလာတွေလည်းရှိနေတယ်လို့ခန့်မှန်းထားတာပါ Well China did slow down this year quite a bit and especially the first two quarters တရုတ်နိုင်ငံရဲ့စီးပွားရေးဟာဒီနှစ်ထဲမှာအတော်အဆင့်ကျဆင်းသွားပါတယ်အထူးသဖြင့်ကတော့ပထမဗန္ဒာရေး3လပတ်နှစ်ခုမှာဖြစ်ပါတယ်တနည်းလုံးအနေနဲ့ဆိုရင်တော့စီးပွားရေးဖွံ့ဖြိုးမှုပမာဏဟာ 9.9 ရာခိုင်နှုန်းသာရှိတယ်လို့ဒါဆိုရင်1996ခုနှစ်ကစလို့အနိုင်ဆုံးလည်းဖြစ်ပါတယ်။ဒါပေမဲ့လည်းဒုတိယဗန္ဒာနှစ်ဝက်မှာတော့ပြန်တက်လာသလိုတတိယသုံးလပတ်မှာဆိုရင်9.1%ခန့်လုံးရှိလာခဲ့ပြီးစတုထဘတ်မှာလည်းအလားတူတွေ့ရပါတယ်။ရှစ်နှစ်မှာလည်းဒီလိုပြန်တက်လာနိုင်တဲ့အတွက်ဖွံ့ဖြိုးမှုပမာဏဟာ10.4%ခန့်လုံးတော့ရှိလာမှာပါ။ဒါပေမဲ့လည်းတရုတ်နိုင်ငံရဲ့စီးပွားရေးဖွံ့ဖြိုးမှုနှုန်းဟာတဖြည်းဖြည်းချင်းပြန်ကျလာရမှာ2014ခုနှစ်မှာ800ခန့်လုံးတစ်ဝက်လောက်ကနေနောင်လာမဲ့10နှစ်အတွင်း900ခန့်လုံးလောက်အထိကျဆင်းသွားနိုင်တယ်လို့လည်းကမ္ဘာ့ဘဏ်ကခန့်မှန်းထားပါတယ်။လက်တလောတရုတ်နိုင်ငံမှာကြီးထွားလာနေတဲ့ယင်းနှင်းမြုပ်နှံမှုတွေကစီးပွားရေးဖွံ့ဖြိုးမှုအတွက်အဓိကတွန်းအားတစ်ခုဖြစ်နေရှိနေတာပါ။ဒီအတွက်လည်းယင်းနှင်းမြုပ်နှံမှုတွေမမျှော်လင့်မဲ့ကျဆင်းလာမဲ့အဖြစ်မျိုးကတရုတ်နိုင်ငံရဲ့စီးပွားရေးအတွက်အဓိကစိုးရိမ်စရာကိစ္စတစ်ခုဖြစ်လာနိုင်တယ်လို့လည်းကမ္ဘာ့ဘဏ်ရဲ့အရှေ့အရှေ့ရေးရစီးပွားရေးဌာနအကြီးကဲဟော့ဖ်မန်ကသတိပေးထားပါတယ်။ငွေကြေးနဲ့ဘဏ်လုပ်ငန်းတွေကပဲဖြစ်ဖြစ်တခြားပြင်ပကရက်ခတ်မှုတွေကြောင့်ပဲဖြစ်ဖြစ်ယင်းနှင်းမြုပ်နှံမှုတွေရုတ်တရက်ကျဆင်းလာမယ်ဆိုရင်တော့စီးပွားရေးကိုထိခိုက်မဲ့အလားအလာတွေရှိနေစေဖြစ်ပေမဲ့တရုတ်ခေါင်းဆောင်တွေအနေနဲ့ရင်ဆိုင်ဖြည့်ရှင်းနိုင်စွမ်းနဲ့ဒဏ္ဍာရီဟာအပြည့်အဝရှိတယ်လို့လည်းကမ္ဘာ့ဘဏ်ကတော့ယုံကြည်နေတာလည်းဖြစ်ပါတယ်ခင်ဗျာယူဂန္ဒာနိုင်ငံကဝါဂျိုတိုတံပြိုင်အစိုးအဖွဲ့ဝင်ကလေးငယ်တွေဟာတခြားကလေးငယ်တွေနဲ့မတူတဲ့အဖြစ်အပျက်တွေကိုတွေ့ကြုံခံစားခဲ့ကြရသူတွေပါစစ်ပွဲဒါမှမဟုတ်လဲယောဂဗျာတွေကြောင့်မိဘတွေဆုံးရှုံးခဲ့ကြရသလိုပြည်တွင်းစစ်ပွဲမှာကလေးစစ်သားတွေအဖြစ်ခိုင်းစေခံရသူတွေလည်းပါဝင်ပါတယ်တချို့က HIV AIDS ယောဂတန်ကိုခံစားနေကြရသူတွေဖြစ်ပါတယ်အမေရိကန်ပြည်ထောင်စုကိုရောက်လာတဲ့ဒီကလေးငယ်တွေရဲ့ဖျော်ဖြေပွဲအကြောင်း VOA သတင်းတောက် Chris Sinkins ရဲ့သတင်းဆောင်မကိုကိုအောင်ကတင်ပြပေးပါမယ်ရှင်သူတို့လေးတွေရဲ့အကဟာတက်ကြွမြူးလူလှသလိုသူတို့ရဲ့အတန်လေးတွေကလည်းယူဂန္ဒါနိုင်ငံကမိဘမဲ့ကလင်းငယ်တွေရဲ့အကြောင်းဖော်ကျူးနေကြတာပါမြူးလူလာတဲ့အာဖရိကန်တီဂီတာနဲ့အတူဝါတိုတိုကလေးတံမြန်အစိုးအဖွဲ့ဝင်တွေဟာသူတို့ရဲ့ဘဝအပြောင်းလဲတွေအကြောင်းပရိသတ်တွေကိုသိစေပါတယ် Most of them are orphans they've lost parents but one ကလေးတွေအများစုမှာမိဘနှစ်ပါးလုံးဒါမှမဟုတ်အမေဖြစ်ဖြစ်အဖေဖြစ်ဖြစ်မရှိကြတော့ပါဘူးANDS ယောဂနဲ့မဟုတ်ရင်လဲစစ်ပွဲတွေအတွင်းမှာသူတို့မိဘတွေတည်ဆုံခဲ့ကြတာပါဒီလိုကလေးတွေဘယ်လောက်တောင်ရှိမယ်ဆိုတာဘယ်သူမှသိကြမှာမဟုတ်ပါဘူးကိုနှစ်အရွယ်မာရီယာနန်ကွာယာရဲ့အဖေဟာမိသားစုကိုဆွန့်ပစ်သွားခဲ့သူတူဖြစ်ပါတယ်သူ့ဘဝရဲ့ဝမ်းအနည်းရဆုံးနေ့တစ်နေ့ကတော့သူ့ညီမ Agnes တည်ဆုံခဲ့တဲ့နေ့ဖြစ်ပါတယ် She died because
Agnes ni makang phit dong wa ami ma patsan ma shi lu sei yo ma po khnai ga ba bu a ra chang tu ti twa ga da ba kula tamaga kle tinge mya ya mong ngwe phwe UNICEF ka ro Uganda kle nge ri ye 65 ya gain nong phit de 14 dan ha miwa me ri phit de lu so ba de Watutu kle sao sao ye phwe re ga 17 ni ywe margarine nabolima ga ro Washington ma la yauk phyo pin ni da ba da ba me kan ma kaung la de kle nge ri a chang tu wa a mye lu lu sin sa mi ni tu wa Some of them do not have beds and ကလေးလေးတွေမှာစားစရာအစားအစာဝတ်စရာအဝတ်ထည်နဲ့အိပ်စရာနေရာလည်းမရှိကြပါဘူး။ဒါကြောင့်သူတို့လမ်းပေါ်မှာပဲအိပ်ကြရပါတယ်။ They do not have clothes. ဆင်းလာတဲ့ဘဝမှာနေထိုင်နေရတဲ့ cleaner တွေက2000ကျော်ကလည်းစစ်သေးကြတွေရဲ့ဖမ်းဆီးမှုခံပြီးတော့1980ခုနှစ်တည်းကစတင်ခဲ့တဲ့ပြည်တွင်းစစ်ပွဲအတွင်းကလေးစစ်သားတွေအဖြစ်အသုံးချတာကိုခံနေရပါတယ်။အဲ့ဒီထဲကတောင်းနဲ့ချီတဲ့ကလေးတွေကိုတော့ Watoto ကလေးဆောင်ဆောင်ရေးအဖွဲ့ကကယ်တင်နိုင်ခဲ့ပါတယ်ဒီအဖွဲ့ကိုတော့ Korean Missionary အဖွဲ့ကလွန်ခဲ့တဲ့နှစ်20လုံးကဖွဲ့စည်းပေးခဲ့တာပါဒီအဖွဲ့ရဲ့ခေါင်းဆောင်တစ်ဦးဖြစ်တဲ့ Kizito ကတော့ဒီအဖွဲ့လေးဟာမိဘမဲ့သူတွေကိုလုံခြုံမှုပေးနိုင်ပြီးဒီကနေတဆင့်ကြောင်းတက်ပြီးသူတို့ဘဝသူတို့ရှောင်လန်းနိုင်အောင်ကူညီပေးတယ်လို့ဆိုပါတယ် With Watoto and with the model that they have come ကျွန်တော်တို့အဖွဲ့အနေနဲ့ကတော့ကလေးတွေကိုကယ်ဆယ်ပြီးဒီယူဂန်ဒါနိုင်ငံကိုပြန်ပြီးထူထောင်နိုင်တဲ့သူတွေဖြစ်အောင်ထိန်းကြောင်းတက်မှတ်ပေးတာပါဒီစီဇန်မှာကလေးငယ်3000လောက်ရှိပြီးတော့ဒီထဲမှာဂီတနဲ့ပတ်သက်ပြီးပူနားလိုက်တဲ့ကလေးတွေကိုတချင်းဆိုအဖွဲအတွက်ရွေးထားတာပါဒီဂီတအဖွဲအနေနဲ့လှည့်လည်ဖြောပြရင်းနဲ့ပဲကလေးတွေဟာကြောင်းလဲတက်ကြပါတယ်ပညာရေးဟာ Watoto ကလေးဆောက်ဆောင်ရေးအဖွဲရဲ့အဓိကရည်မှန်းချက်တစ်ခုလည်းဖြစ်ပါတယ်My life has changed because now ဘဝကအတော်လေးကိုပြောင်းလဲသွားပါတယ်။အခုတော့ကြောင်းလဲငွေကုန်ကြီးကြခံစရာမလိုပဲနဲ့သွားနိုင်လာပြီ။အစားလဲကောင်းကောင်းစားရပါပဲ။ဆယ်နှစ်အရွယ် Elvis စီဝန်ကန်ဟာဆိုရင်လဲကလေးငယ်ဘဝတွေကဆွန့်ပစ်ခံခဲ့ရတာဖြစ်ပြီးအခုအခါမှာဘဝအသစ်တစ်ခုကိုစတင်နေနိုင်ပြီဖြစ်ပါတယ်ခင်ဗျာ။အခုဆက်လက်ပြီးသတင်းချင်းချုပ်ကိုတင်ပြပေးပါမယ်ရှင်။မြန်မာနိုင်ငံမှာကောင်းမွန်တဲ့အုပ်ချုပ်မှုစနစ်နဲ့တန်ရှင်းတဲ့အစိုးရဖြစ်အောင်ဝိုင်းပြီးဆောင်ရွက်ကြဖို့သမ္မတဦးသိန်းစိန်ကမနေ့ကဝန်ကြီးဌာနတွေတိုင်းနယ်ပြည်နယ်အစိုးရအဖွဲ့အစည်းအသီးသီးကတာဝန်ရှိသူတွေကိုပြောကြားတဲ့မိန့်ခွန်းမှာတိုက်တွန်းသွားပါတယ်။ကောင်းမွန်တဲ့အုပ်ချုပ်ရေးတရက်ပေါ်လာဖို့အတွက်တိုင်းပြည်မှာလက်ပေးလက်ယူမှုတွေကိုထိထိရောက်ရောက်တားဆီးနိုင်ဖို့အရေးကြီးတယ်လို့လည်းရုပ်မြင်သံကြားကတိုက်ရိုက်ပြောကြားတဲ့မိန့်ခွန်းမှာသမ္မတဦးသိန်းစိန်ကတိုက်တွန်းသွားပါတယ်။ဒီဇင်ဘာလ25ရက်ခရစ်စမတ်နေ့ကဟဲဟိုလီယင်ကွင်းနားမှာအရေးပေါ်ဆင်းသက်ပြီးပြစ်ချခဲ့တဲ့အဲပကံလေးနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးနေတဲ့အကြောင်းမနေ့ကရန်ကုန်ကန်တော်ကြီးပဲလေးဟိုတယ်မှာကျင်းပတဲ့သတင်းစာရှင်းလင်းပွဲမှာအဲပကံတာဝန်ရှိသူတွေကပြောပါတယ်ပြစ်ချခဲ့တဲ့လေးနဲ့ပတ်သက်လို့အဲပကံကဖွဲ့စည်းထားတဲ့စုံစမ်းစစ်ဆေးရေးကော်မရှင်အနေနဲ့လေးရင်ပြန်တမ်းမှုခေးစဉ်မှတ်တမ်း Black Box ကိုပြန်ပြီးစစ်ဆေးပြီးမှသာဘာဆောင်ပြစ်ချခဲ့တယ်ဆိုတာကိုအတိအကျပြောနိုင်မှာဖြစ်တယ်လို့လေးချောင်းလိုင်းတာဝန်ရှိသူတွေကပြောပါတယ်VOA TV သတင်းလွှာအစီအစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဒီစီဇန်ကိုနောက်နေ့မနက်အစီအစဉ်အသစ်မပြောင်းခင်အထိအကြိမ်ကြိမ်ထပ်မံထုတ်လွှင့်ပေးနေပါတယ်ရှင်လန်းချမ်းမြေ့ကြပါစေရှင်ရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ